Hong Kong Democratic Amendment ဖြစ်တဲ့တက်ဝီနယ်လန်ချောင်းတင်တို့ဟာမနေ့ကအစိုးရစန့်ကျင်ဆန္ဒပြပွဲကြီးတွေနဲ့ဆက်ဆက်ပြီးဗုဒ္ဓဟူးနေ့မနက်ပိုင်းကဖမ်းဆီးခံခဲ့ရပါတယ်။ပြီးခဲ့တဲ့ဇူလိုင်လဟောင်ကောင်မှာဖြစ်ပွားခဲ့တဲ့အစိုးရစန့်ကျင်ဆန္ဒပြပွဲတွေနဲ့ပတ်သက်ပြီးရဲတွေကစီးနှင်ဖမ်းဆီးမှုတွေလှုပ်ဆောင်ခဲ့ရာအဲ့ဒီအမတ်နှစ်ဦးအပါအဝင်လူပေါင်း16ယောက်ကိုဖမ်းဆီးလိုက်တာဖြစ်တယ်လို့တာဝန်ရှိရဲတဦးက AFP ကိုပြောပါတယ်။နှစ်ဦးစလုံးဟာဒီမိုကရေစီထောက်ခံတဲ့လူနည်းစုဥပဒေပြုအမတ်တွေဖြစ်ပြီးဘေကျင်းနဲ့ဟောင်ကောင်အစိုးရကိုဝေဖန်ပြောဆိုသူတွေဖြစ်ပါတယ်။မနေ့ကဆန္ဒပြပွဲတုန်းကလန်နဲ့ဒီမိုကရေစီလိုလားတဲ့ဆန္ဒပြသူဒါဇင်ပေါင်းများစွာဟာရဲလောင်မြို့ဘူတာရုံမှာအစိုးရထောက်ခံသူတချို့နဲ့ရာဇဝတ်ဂိုင်းတစ်ဖွဲ့ရဲ့ရိုက်နှက်တာကိုလည်းခံခဲ့ရပါသေးတယ်။ပြီးခဲ့တဲ့နှစ်ဇူလိုင်လ6ရက်ကဒူမန်ရက်စကန်ပြင်ပမှာဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲမှာတာဝန်ဝင်တရားနှောက်ယှက်မှုနဲ့ပြည်သူပိုင်ပစ္စည်းပျက်စီးမှုစတဲ့ဆွဲချက်တွေနဲ့လမ်းကိုဖမ်းဆီးတာဖြစ်တယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။မနေ့ကဇူလိုင်ပိုင်းကဆက်လို့ဟောင်ကောင်မှာဒီမိုကရေစီတောင်းဆိုတဲ့ဆန္ဒပြပွဲတွေ9လဆက်တိုက်ဖြစ်ပွားခဲ့ပြီးလူပေါင်း9000ထက်မနည်းဖမ်းဆီးခံခဲ့ရပါတယ်။တရုတ်ကဟောင်ကောင်အပေါ်အမျိုးသားလုံခြုံရေးဥပဒေပြဋ္ဌာန်းပြီးတဲ့နောက်အနောက်နိုင်ငံတော်တော်များများကဟောင်ကောင်နဲ့သဘောတူညီထားတဲ့ပြစ်မှုကျူးလွန်ခဲ့ရာဒိုင်းပြည်ကိုတရုတ်ခံလွှဲပြောင်းရေးဆိုတဲ့ဂတိကိုယ်ကိုအဆုံးသတ်ခဲ့ကြပါတယ်။အမေရိကန်ကလည်းတရုတ်နဲ့ဟောင်ကောင်ကထိပ်ပိုင်းတာဝန်ရှိသူတွေကိုအရေးယူပိတ်ဆို့မှုတွေလုပ်ဆောင်ခဲ့ပြီးဟောင်ကောင်ဟာကိုယ်ပိုင်အုပ်ချုပ်ခွင့်အပြည့်အဝမရတော့ဘူးလို့သတ်မှတ်ခဲ့ကြပါတယ်။